ဒီလိုမျိုးစကိတ်စီးခြင်းဟာမြန်မာနိုင်ငံကလူငယ်တွေကြားထဲမှာခက်စားလာတာမကြသေးဘူးလို့ဆိုရမှာပါ။နှစ်ပေါင်း20လောက်ကြာလူငယ်တွေကြားထဲမှာစကိတ်စီးတဲ့အားကစားရောက်ရှိလာခဲ့ပေမဲ့သူတို့မျှော်မှန်းတဲ့အတိုင်းဖြစ်မလာသေးပါဘူး။ လုံးရတဲ့တနေ့ကျော်ကစပြီးမြန်မာနိုင်ငံစကိတ်စီးအားကစားဝါသနာရှင်များအဖွဲ့ကိုလူငယ်တွေစုပေါင်းပြီးထူထောင်ခဲ့ကြပါတယ်။တနင်္ဂနွေနေ့အတိုင်းအတာအနေနဲ့အဖွဲ့ဝင်600ကျော်ရှိပြီဖြစ်ပြီးရန်ကုန်မြို့မှာအဖွဲ့ဝင်200ကျော်ရှိပါတယ်။စကိတ်စီးတဲ့ဝါသနာရှင်တွေဟာအသက်10နှစ်ကနေ35နှစ်အထိရှိကြပြီးမိန်းကလေးတွေလည်းပါဝင်ပါတယ်။စကိတ်စီးတာဟာခန္ဓာကိုယ်လှုပ်ရှားမှု ကြံ့ခိုင်မှုလိုအပ်တာကြောင့်အများအားဖြင့်အသက်20ဝန်းကျင်အရွယ်တွေလာရောက်စီးကြတာများပါတယ်။ကိတာကတငယ်ချင်းတယောက်ကအရင်စီးတယ်။အဲသူနဲ့ပြန်ဆုံတော့မှသူနဲ့တွေ့ပြီးတော့ကစားပြစ်သွားတယ်။အရင်တော့ကလည်းနည်းနည်းတော့စိတ်တော့ဝင်လာတယ်။အရင်ကတော့မဟုတ်ဘူးအဲ့လိုစီးပြစ်တာ။ဆမားတော့ကြောက်တယ်။ဟောတစ်ရက်တိုင်းပါနေကြောက်တယ်။စစစီတော့ကလည်းတော့ဘယ်မှမဟုတ်ပဲ။အဲ့လိုမျိုးပဲ။နောက်တ
skate go the young agaza pit, team map you tajam machine de babu. Nanga de gamaro, skate siago, agaza the coop pit, team map you be, then wear it, jemma be a shibare. Who are they? Lady Mia Asha, dead on me. Agaza jam when it's a little play tarawa. Skate go, no new bar, skate bone, aggressive of your new barbara. Asha, Asian Federation of Tale, Tanoru, Jenny, or Tanoru Lampe Tarawa. Other we turn out of the road, Jambian Jajamishi, Diga, Olamic Omnichin, Payday, Olamic Omni, Yaman, Jambian, Jonoro, Dwa, Fatim, နောက်ဆက်တဲ့စီဂိမ်းကတော့စကိတ်အားကစားသူတို့ပြန်ပွဲတွေပဲဝင်တော့အဲ့တော့လည်းကျွန်တော်တို့ဘာပွဲစီမှလက်စုပ်လက်ကင်မရှိသေးတဲ့အတွက်ကြောင့်ကျွန်တော်တို့တောင်းဆိုပြီးတော့ပါဝင်တဲ့ဆင်မျိုးမရှိသေးဘူးပေါ့အခုကျတော့လည်းကျွန်တော်တို့ဒီလောက်ဟိုဥစားပေါ့နော်ကျွန်တော်တို့တောင်းဆိုနေပြီပဲလေဘာမှလုပ်ပေးခြင်းကတော့မရှိသေးဘူးပေါ့အဲ့ဒီပုံမှာအဲ့ဒီပုံမှာတော့ကျွန်တော်တို့အနေနဲ့
ံတကာစတင်ကြောင်းကိုငှားရမ်းလိုက်တဲ့နောက်ဝင်ခွင့်မရတော့ပါဘူး။အဲဒါကြောင့်ပြီးခဲ့တဲ့လကစပြီးပြည်လန်းကလှည့်လန်းဂုံးကျော်တရာအောက်မှာစကိတ်ကွင်းဖြစ်တတ်မှတ်ကစားနေကြတာဖြစ်ပါတယ်။ပြောမှဆိုရင်တော့ကျွန်တော်တို့အနေနဲ့အခက်အခဲအများကြီးရှိရပါဘူး။ဒီတရာအောက်မှာဆိုတော့အများသောအားဖြင့်ဟိုအမှတ်ပြစ်တာတွေရောနောက်နည်းညစ်ပတ်တာပေါ့နော်ပြောမှဆိုကိုကိုအဖွဲ့ကြီးပဲတန်ရှင်းလောက်ကြရတာပေါ့။အဲ့လိုမျိုးဆိုတော့တတ်မှတ်ကစားကွင်းတစ်ခုအနေနဲ့ဆောက်ပေးခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အတွက်မြေတော်မြောက်ပေးရလဲကြတာပေါ့နော်။ဟုတ်ကဲ့အဲ့လိုမျိုးအရန်အဆင်ပြေမှာပါဟုတ်ကဲ့။စကိတ်စီးတာဟာမြမလူဖွဲ့စည်းမှအထူးဆန်းလို့ဖြစ်နေသေးတဲ့အတွက်ပဝင်းကျင်ကလည်းသူတို့ကိုမြင်လာလွဲနေတာရှိပါတယ်။စကိတ်စီးတဲ့သူတွေကိုလမ်းတရဲတွေလို့မြင်နေသူတွေရှိနေသေးတဲ့အပြင်ထိခိုက်ကြိုးပမ်းမှုတွေဖြစ်လာမယ်လို့ဆိုရင်တာကြောင့်စကိတ်စီးတာကိုခွင့်မပြုတဲ့မိဘတွေအများအပြားရှိနေပါတယ်။အဖေကိုပြိုင်ကားဝယ်ခိုင်းတာပေါ့နော်ဝယ်ခိုင်းတာအစားပါအဖေကပြိုင်ကားမစည်းသေးခြင်းအန္တရာယ်များတယ်။အဲ့ဒါနောက်ဆုံးသူ့မှာရှိတဲ့ခြံခေါက်တစ်ဘွားကိုအဲ့မှာပြိုင်ကားဝယ်မဲ့ပတ်စပ်ကိုအဲ့ဒီထဲမှာပဲထည့်ပြီးတော့စကိတ်ကွင်းလေးလုပ်လိုက်တာပေါ့နော်။တသစီချင်းကတော့သူတို့ထင်တာကတော့ဒီကလေးဘွားလုံးဟာဟိုကလေးသဘောကကစားတယ်ပဲထင်တာပေါ့နော်။နောက်ပိုင်းကျတော့အဲ့လိုကိုကတပြေးပြေးနဲ့အားလက်ချိန်နေဆိုရင်နိုင်ငံခြားစကိတ်ဗီဒီယိုတွေကြည့်တယ်ဆက်တလိုက်တွေကြည့်တယ်နောက်အဲ့လိုအများအားစီးနေတာပေါ့နော်အဲ့လိုကိုပိုင်ကွင်းလေးမှာလည်းအများအားစီးလို့ရအောင်လုပ်နေတော့နောက်ပိုင်းအခု professional အဆင့်ထိကိုသွားဖို့ရည်ရွယ်ထားပါတယ်။လက်ရှိမြန်မာနိုင်ငံမှာစကိတ်အားကစားဟာဖွံ့ဖြိုးမှုမရှိသေးသလိုနိုင်ငံတကာပြိုင်ပွဲတွေကိုလည်းသွားရောက်ရှင်ပြိုင်နိုင်တဲ့အခြေအနေနှဲပါနေပါတယ်။အားကစားဝန်ကြီးဌာနအနေနဲ့စကိတ်ကွင်းတွေကိုပြုလုပ်ပေးဖို့စကိတ်ကိုအားကစားတစ်ခုဖြစ်လက်ခံလာဖို့အတွက်လူငယ်တွေကကြိုးစားသွားဖို့ရှိတယ်လို့သိရပါတယ်ရှင်။